Lisa Abado, Piangsu Shoto Nayaka Jimmy the Wa, Wunyi Tana, Titi Ma, Piangsu Wunyimia, Shoto Titi Ma, Kuzalemia Ne, Kirin Pipama, Ezeromia Amu, Mingalavashe, Tamararo, Kinjine Pamesana Nema, Pizu Shoto Kuzale, Nantan Tamin Chipare, Tama Nine, Do E Muko, Do Shami, Kale Mesana Ne, Sagain Dine Tajie, Piangsu Shoto Kuzalega. ပြောင်စုလွှတ်တော်ကိုယ်စားလှယ်ကပြောင်စုလွှတ်တော်တို့တင်သွင်းတဲ့အယံသားများအပေါ်လေကြောင်းတိုက်ခိုက်မှုများအစုလိုက်ပြုံလိုက်တပ်ဖြတ်မှုများအပါအဝင်အကျန်းဖက်စစ်ကောင်စီကကျူးလွန်လျက်ရှိတဲ့ဆေးရဇဝတ်မှုများနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်လျက်ရှိတဲ့ဆေးရဇဝတ်မှုများနဲ့လူသားဂျာဇဝတ်မှုများကိုအမြန်ဆုံးအဆုံးသတ်နိုင်ရေးကုလသမဂ္ဂလူမျိုးရေးကောင်စီနဲ့နိုင်ငံတကာအသိုက်အဝန်းကထိရောက
ဆွေးနွေးသွားမှာဖြစ်ပါလေ။ဒေသအပါသောပြည်အောင်စုလွှတ်တော်နာယကရည်ရှင်မြမပြည်သူများသည်နိုင်ငံ၏အချုပ်အခြာအာဏာကိုမတရားလုယူထားသည့်အစံဖက်စစ်ကောင်ဆောင်ဦးဆောင်သောအာဏာရှင်လူတစုကိုလုံးဝအုပ်ချုပ်ခွင့်မရစေရဆိုသည့်ဆောင်ဘုတ်ကိုဆွဲကင်ကတော်လှန်တိုက်ပွဲဝင်နေကြသည်မှာယခုဆိုရင်နှစ်နှစ်ကျော်ကာလသို့ရောက်ရှိလာပြီဖြစ်ပါတယ်။ပြည်သူတို့ရဲ့မလျော့သောဇွဲလုံလအားဆိုင်ထုတ်မှုများကြောင့်တစ်ဖက်မှာလဲအာဏာသိမ်းစစ်ကောင်စီဟာလူသားမျိုးနွယ်များအပေါ်ရာဇဝတ်မှုမြောက်တဲ့အကြမ်းဖက်မှုများကိုတနေ့ထက်တနေ့ရည်ရွယ်ချက်ရှိရှိတုံ့ပြန်လှုပ်ဆောင်လာတာကိုတွေ့မြင်ရပါတယ်။ CDM တွင်ပါဝင်သောနိုင်ငံဝန်ထမ်းများ၊ကျောင်းသားကျောင်းသူများအပါအဝင်သတင်းမီဒီယာများနိုင်ငံရေးတက်ကြွလှုပ်ရှားသူများနဲ့ထွက်တော်ကိုယ်စားလှယ်များအားမတရားဖမ်းဆီးအကျဉ်းချနှိပ်စက်ခြင်းဥပဒေမဲ့ပြစ်ဒဏ်ပေးတပ်ဖြတ်ခြင်းလူနေအိမ်များအားမိရှုဖျက်ဆီးခြင်းနဲ့ပြည်သူများအားလူသားတိုင်းအဖြစ်အဆုံးချခြင်းစသည်တို့ကိုတဆင့်တဆင့်တုံးမြင့်ကျူးလွန်လျက်ရှိပြီးစစ်ဘေးရှောင်စခန်းများနှင့်ကျေးရွာများကိုလည်းဝေးဟင်းနှင့်မြေပြင်တို့မှတဆင့်ထိုးစစ်ဆင်ရင်များကိုပုံမူလှုပ်ဆောင်ရဲ့ရှိပါသည်။လေစာအပါသောပြည်အောင်စုလွှတ်တော်နာယကကြီးရှင်ကျမတို့ကရင်ပြည်နယ်အတွင်းအကြမ်းဖက်စစ်ကောင်စီရဲ့နေစဉ်နဲ့အမျှထိုးစစ်ဆင်နွှဲမှုများကြောင့်2023ခုနှစ်ဖေဖော်ဝါရီလအထိကော်တူးလီဒေသတွင်စစ်ဘေးရှောင်ဥယျာဉ်9သိန်းကျော်အထိရှိနေပြီဖြစ်ကြောင်းကိုပြည်ရင်ငြိမ်းချမ်းရေးအထောက်အကူပြုကွန်ရက် KPSN ကထုတ်ပြန်ထားပါသည်။အလားတူပင်အာဏာသိမ်းကာလအတွင်းစစ်ကောင်စီကအရက်သားပြည်သူပိုင်နေရာများကိုပြန့်မှတ်ထား၍လေကြောင်းပြတိုက်ခိုက်မှုများတုံးမြင့်လှုပ်ဆောင်ခဲ့ရာပြင်းပြင်းနယ်တွင်လေကြောင်းမှတိုက်ခိုက်မှုအကျဉ်းကြီးအ ਨੇ စုံ155ကျိန်ဖြစ်ပွားခဲ့ပြီးထိုတိုက်ခိုက်မှုများကြောင့်အရက်သားသေဆုံးမှု50ကျော်အထိရှိခဲ့ကထိခိုက်ဒဏ်ရာရရှိသူအ ਨੇ စုံ100ကျော်ခန့်ရှိခဲ့ပါသည် OCHA မြန်မာရဲ့ထုတ်ပြန်ရဲ့အရမြန်မာနိုင်ငံမှာစစ်ဘေးရှောင်ဥယျာဉ်18တန်းကျော်ရှိနေပြီဖြစ်ပြီးအချို့မှာတောတောင်များထဲတွင်တန့်ရှင်သောရေအစားအစာဆေးဝါးနှင့်အမိုးကလုံလောက်စွာရရှိမှုမရှိပဲအချို့မှာအိမ်ကြီးချင်းနိုင်ငံများထဲသို့ရွှေ့ပြောင်းခိုလှုံနေထိုင်ကြပါတယ်ထို့ကဲ့သို့မိမိတို့နေရပ်ကိုစွန့်ပါကအတင်းအကျပ်ဖိအားပေးရွှေ့ပြောင်းရခြင်းဖြစ်တဲ့ Forced Displacement ကိုအပြည်ပြည်ဆိုင်ရာလူအခွင့်အရေးကြီးညာစာတမ်းတွင်အတိအလင်းဖော်ပြထားခြင်းမရှိတော့လဲစာတမ်းဤအပိုက်3တွင်လူတိုင်းအသက်ရှင်ခွင့်လုံခြုံခွင့်ရှိရမည်အပိုက်7တွင်လူတိုင်းမိမိတိုင်းပြည်တွင်လွတ်လပ်စွာရွှေ့ပြောင်းသွားလာနေထိုင်ခွင့်ရှိရမည်ဆိုသည့်ရုပ်ကိုထည့်သွင်းဖော်ပြထားပါလေသို့သောအကြံပတ်စစ်ကောင်စီရဲ့အယတ္တပြတ်မှတ်ထား၍မြေပြင်နှင့်ဝေဟင်တို့မှထိုးစစ်ဆင်းရဲမှုများကြောင့်ပြည်သူများမှ၎င်းတို့ဆန္ဒမပါရှိပဲတက်တွေလွမြောက်ရာနေရာများသို့ရွာလုံးကျွတ်ထွက်ပြေးတန်းဆောင်နေရသည်မှာစစ်ကောင်စီကလက်နက်အားကိုဖြင့်လူသားမျိုးနွယ်စုအပေါ်လူအခွင့်အရေးချိုးဖောက်မှုများကိုကြောင်ကြောင်တင်းတင်းကျူးလွန်နေခြင်းပဲဖြစ်ပါသည်။ဒါအပြင်နိုင်ငံတကာဥပဒေများအရပဋိပက္ခများအတွင်လူသားတိုင်းအဖြစ်အသုံးပြုမှုများကိုတားမြစ်ထားပါတော့လေစစ်ကောင်စီနဲ့၎င်းရဲ့လက်အောက်ခံအဖွဲ့အစည်းများမှပြည်သူများအားလူသားတိုင်းများအဖြစ်အသုံးချခြင်းများအပြင်ကရင်ပြည်နယ်အပါအဝင်
မြန်မာတနိုင်ငံလုံးမှာလူနေအိမ်များအားမိရှုဖျက်ဆီးခြင်းများကိုကျူးလွန်လျက်ရှိရာယခုအချိန်ထိမိရှုဖျက်ဆီးခံရသည့်အိမ်ကြီးစုစုပေါင်း1000ကျော်ရှိနေပြီဖြစ်ပါတယ်။လေစာအပါတော့ပြောင်းလို့လွတ်တော်နိုင်ကြရရှင်။သမိုင်းဆိုဒီမှာပြောင်းလဲလို့မရတဲ့အရာတစ်ခုဖြစ်ပါတယ်။ကျန်းသက်စစ်ကောင်စီနဲ့၎င်းရဲ့လက်အောက်ခံဖွဲ့စည်းများဟာလူသားမျိုးနွယ်စုများအပေါ်ကျူးလွန်ခဲ့တဲ့ကြီးလေသောရာဇဝတ်မှုများအတွက်တာဝန်ယူမှုတာဝန်ခံမှုရှိရမှာဖြစ်ပါတယ်။စစ်ကောင်စီရဲ့အကြမ်းဖက်လုပ်ရများအားချက်ချင်းရပ်တန့်စေရန်အတွက်စီးပွားရေးတံခါးပိတ်ဆို့မှုများဖြင့်လက်ရှိစုံစမ်းစစ်ဆေးရေးလုပ်ငန်းများနှင့်စစ်ကောင်စီအားနိုင်ငံတကာဥပဒေအရ International Court of Justice ICJ International Court of Criminal Law တွင်ရာဆွဲဆိုရ၌လိုအပ်သည့်အချက်လက်စုဆောင်မှုများတွင်နိုင်ငံတကာအနေဖြင့်ပံ့ပိုးကူညီပေးရန်လူသားချင်းစာနာထောက်ထားမှုအကူအညီများအားအမျိုးသားညီညွတ်ရေးအစိုးရ NUG တော်လှန်ရေးအင်အားစုများနှင့်ထိတွေ့ဆက်ဆံ၍ကူညီပံ့ပိုးပေးပါရန်နိုင်ငံတကာသို့တိုက်တွန်းတောင်းဆိုရင်းအဆိုရှင်ရဲ့အရေးကြီးအဆိုအားလေးလေးနက်နက်ထောက်ခံဆွေးနွေးရင်းမိဂုံချုပ်အပ်ပါရှင်အလုံးကြီးစီပြန်လာတယ်